ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တန်တွဲမျိုးအေးအေးသိပြင်ဦးလင်ကတော့အနီအောင်ဆင့်သေးကြပြီတဲ့ပြောပြပါပြီရဲဘော်ချမ်းလေး။ပါပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။အလုံးမဲ့မင်္ဂလာပါရေဝရှင်းလေးမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့ဩဂတ်လ29ရက်နေ့ဒီကနေ့မှာတော့ကျွန်တော်တို့မိဘပြည်သူညီကိုတွေရဲ့အောင်ပွဲလို့ပဲပြောရမလားကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ညီနောင်မဟာမိတ်တပ်ဖွဲ့ဝင်တွေရဲ့အောင်ပွဲလို့ပဲဆိုရမလားကျွန်တော်ရပြီးပါတယ်ဒါပေမဲ့တော့ကျွန်တော်တို့တစ်ဖက်ရန်သူဘက်ကတော့စိုးရင်ရေမတ်တွေမြင့်တက်သွားတယ်ကျွန်တော်ရပြီးပါတယ်ပြူးလွင်အနီရောင်ဆင့်လို့ပြောလို့ရလို့ပြင်ဦးလွင်စိုးရင်ရေချင်ရောက်ရှိသွားပြီကျွန်တော်ရဲ့မိဘတွေဟုတ်ကဲ့ပါဘာဖြစ်လို့လဲဆိုတော့တောင်ခမ်းမှာရှိတဲ့အကြမ်းဖက်စစ်စစ်ခွေးအမြောက်တပ်တွေအကုန်လုံးကိုကျွန်တော်တို့ TNL နဲ့မန်လေး PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတိုက်ခိုက်သိမ်းပိုက်အမှုန့်ကျိတ်လိုက်တဲ့အချိန်မှာတော့ပြင်ဦးလွင်ဟာအနီရောင်အဆင့်ပြောင်းသွားပါပြီကျွန်တော်ရဲ့မိဘတွေဆိုတော့အဲ့ဒီမှာရှိတဲ့အကြမ်းဖက်ဖက်စစ်ခွေးစကန်တွေကအဲ့ဒီနေရာပြင်ဦးလွင်ရဲ့အဓိကခံစစ်စစ်ကန်တွေဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ဗောနော်ဒါ channel တွေကိုအမြဲတမ်းကြည့်ရှုအားပေးနေတယ်ကျွန်တော်ရဲ့မိဘတွေဒီလောက်ဆိုရင်တော့သိပါပြီကျွန်တော်ရဲ့မိဘတွေဆိုတော့ဒီအချိန်တွေကိုလည်းသူတို့ကအသေးတန်ခုခံပြင်ဆင်နေတာကိုမန်လေးမှာဒီကနေ့ထွေလိုက်ရပါအဲ့ဒါကတော့မန်လေးမှာဆန္ဒပြခဲ့တဲ့9000ဇာတွေရဲ့အကြောင်းကိုပါကျွန်တော်ပြောရမှာဖြစ်တယ်ဗျ။ဒါကြောင့်နောက်ထပ်ဒင်းတပုတ်မှာလည်းပဲကျွန်တော်တို့ဒါတန်တွဲမြို့မှာကျွန်တော်တို့အာရကတက်တော့ AA ရဲ့တိုက်ခိုက်သိမ်းပိုက်မှုတွေဂျာတွဲမှာတန်တွဲမြို့တစ်ခုလုံးကိုအလုံးစုံတိုက်ခိုက်သိမ်းပိုက်ပြီးရေစစ်ကန်ကိုပါအမှုန့်ကျိတ်ချေမှုန်းပြီးအခြေအနေတွေနောက်ထပ်သတင်းကောင်းတစ်ခုလည်းရှိသေးတယ်ကျွန်တော်ပြန်ပြပါအဲ့ဒါကတော့PRF မကွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့စည်ရေးစွမ်းဆောင်ရည်တွေကိုကျွန်တော်တင်ပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့တော့ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘတူးချင်းစီတိုင်းကိုဒလေးစာဖိတ်ခေါ်လိုက်ပါတယ်ကျွန်တော်ရဲ့မိဘတို့ပြည်ဦးလင်းနဲ့မိုင်20ဝင်းကျင်တာကွာလဲတဲ့အဲ့ဒီအချမ်းဘတ်စစ်ကန်တွေကိုတိုက်ခိုက်သိမ့်ပိုက်လိုက်တဲ့အခြေအနေကျွန်တော်ရဲ့မိဘတွေလည်းအခြားသောလူမှုကွန်ရက်ဆိုရှယ်စာမျက်နှာပေါ်မှာတွေ့ရှိရမှာဖြစ်တယ်ဗျဆိုတော့အမြောက်တက်စကန်၄လုံးကိုတစ်ချိန်တည်းတစ်ပြိုင်တည်းတိုက်ခိုက်သိမ့်ပိုက်နေတဲ့အကြောင်းဒီလူငယ်တွေကိုကျွန်တော်တို့ချီးကျူးဝဲနဲ့နေလို့မရဘူးကျွန်တော်ညီပါတယ်နောက်ထပ်ရင်းကောင်းကလည်းပဲအဲဒီမှာတိုက်ခိုက်သိမ့်ပိုက်ထားတဲ့လက်နက်တွေကအသစ်ဆက်ဆက်နှီးပါတွေဆိုပါလေဂျေစုတင်ပါတယ်ပပတ်ကြီးဂျေစုတင်ပါတယ်ကျွန်တော်လူငယ်တွေကအဲ့လို aggregate တနတ်တွေပဲကင်ကျင်တာဗျဆိုတော့ဒါအချို့ကတော့ဖေးသီးသတင်းပေးလို့အချို့ကတော့ဗပတ်ကြီးရဲ့အလှူတော်မင်္ဂလာအာနီးမျိုးစုံဘလို့ပဲခေါင်းစဉ်တက်ပါသေးဒါကလူငယ်တွေနဲ့ကျွန်တော်တို့မိဘပြည်သူတွေရဲ့ပူပေါင်းဆောင်ရွက်မှုကိုတခမ်းတနားကြီးကျွန်တော်တို့အံ့ဩပွေတွေ့နေရတာဖြစ်တယ်ဟုတ်ကဲ့ပါကျွန်တော်ရဲ့မိဘတို့အဲ့ဒီလက်နက်အကောင်းစားတွေနဲ့ကျွန်တော်တို့ရရှိထားတဲ့ကျွန်တော်တန်ချက်ကာရှင်နေတဲ့ကျွန်တော်တို့ရဲ့မစ်ဆိုင်အတွဲလိုက်တွေနဲ့ပြီးတော့ဝေဟင်စစ်စင်ရေးကိုအထူးပြင်ဆင်ထားတဲ့ပြင်ဦးလွင်ကဒရုန်းအဖွဲ့တွေနဲ့မကြာခင်မှာအကြမ်းဖက်ဖက်စစ်တွေကိုမိတ်ဆက်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စင်စက်ခွန်စစ်စင်ရေး second wave တို့ဒီမို့ဘာရဲရှမ်းမန်းစစ်စင်ရေးအားချောင်းပြီးပြောတဲ့စကားမဟုတ်ဘူးဆိုတာကိုစစ်ဘောမတိုက်ဒီကနေ့ထပ်ပြီးတော့မြင်တွေ့နေရပြီဆိုတော့သူတို့ကလည်းပြင်ဆင်မှုတွေကြီးကြီးမားမားလုပ်လိုက်တာကိုကျွန်တော်တို့ဒီကနေ့ထူးခြားစွာတွေ့လိုက်ရတယ်ဆိုတော့ကျွန်တော်တို့သတင်းကြီးပဲသိနေလို့မရဘူးရန်သူသတင်းလည်းသိမှဖြစ်မှာကိုဗျာဒါကြောင့်လည်းပဲမန်လေးမှာ9000ဇားတွေကကားလမ်းမှာထွက်ကားလမ်းမှာပေါ်မှာတန်းပြိုင်နေဟစ်ပြီးတော့မန္တလေးကိုကာဝယ်ဖို့မန္တလေးသားတွေထွက်ကြပါစို့ဆိုလားကဲအောပွဲတွေတွေ့နေရတာကျွန်တော်ပြီးပါတယ်ကျွန်တော်တို့မန္တလေးသားတွေအိမ်ပြန်နေတဲ့ခကြီးမှာ
မန်လေးကိုကာဝယ်ဖို့တဲ့သူတို့ကဘသူ့ကိုသွားခေါ်နေတာလဲမန်လေးမှာရှိတဲ့တရုတ်တွေကိုဆန္ဒပြပြီးတော့မန်လေးမှာရှိတဲ့တရုတ်တွေကိုမောင်းထုတ်မယ်လို့ပြောခဲ့တာလဲအဲ့ဒီပါဇက်ဆိုတော့ကိုယ့်အိမ်ကိုပြန်နေတဲ့မန်လေးသားတွေရဲ့အိမ်ပြန်ခရီးကိုတောင်မှသူကမန်လေးကိုကာဝယ်ဖို့အတွက်မန်လေးသားတွေထွက်ပါတော့ဆိုတော့ထူးခြားတဲ့အကြောင်းလဲရှိနေလို့ကျွန်တော်ကပြောချင်တာဆိုတော့အဲ့ဒီမှာစီတန်းလှက်လည်နေတဲ့ကားတွေဆိုတော့ကျွန်တော်ကိုဗစ် -19 ဖြစ်ခဲ့တဲ့ကာလကလည်းကြာနေပါပြီကျွန်တော်ရင်မိပါတယ်ဒါပေမဲ့လည်းပဲအဲ့ဒီမှာရှိတဲ့ကားတွေကကိုဗစ် -19 ကိုကြောက်နေကြစေဆိုတော့ကားတွေရဲ့ဒါနမက်ပြားတွေကိုမတ်တိတ်တထားတာကိုကျွန်တော်တို့ကတကယ့်ကိုဟာသမြစွာတွေ့လိုက်ရတာပါဟုတ်ပြီကျွန်တော်တို့နိုင်ငံတွင်းထဲမှာရှိတဲ့အဓိကမြို့ကြီးတွေဖြစ်တဲ့မန္တလေးရန်ကုန်နေပြည်တော်ဆိုတော့အခုသူတို့ရှိနေတဲ့နေရာကတရားဝင်တဲ့နေရာလားတရားမဝင်တဲ့နေရာလားဆိုတော့ဘယ်သူဟာဓမ္မဘက်မှာယက်တီနေလဲဘယ်သူဟာအရဟဘက်မှာယက်တီနေလားလဲဆိုတာကိုဒီကနေ့ထပ်ပြီးတော့သူတို့ရဲ့လောက်ရေကိုတွေ့လိုက်ရတာပါကျွန်တော်ရမိပါတယ်လူမပြောနဲ့ကားတော်မှာမတ်တက်ပြီးတော့မှဆန္ဒပြရဲတဲ့အဆင့်မန်တော်လည်းမှန်ပါတယ်နိုင်ငံတွင်းထဲမှာညီမျိုးစုံနဲ့ဘာသာဖိနှိပ်မှုတွေအောက်ဖိနှိပ်မှုအောက်မှာငါပြတ်ဆုတ်ပြတ်တက်နေပြီးတော့ကိုပိုင်အရေးချင်းမရှိတော့လဲဆန္ဒပြရင်9000 10000လောက်ရလဲမနေဘူးပေါ့ဗျာအရဖို့ကုန်းမိုးလေးရမလားဆိုပြီးတော့ဝင်းရဆန္ဒပြတဲ့ပုံစံဆိုတော့အသက်မဲ့တဲ့ဆန္ဒပြပွဲကြီးကိုတွေ့ရတယ်လို့မျိုးအသက်မဲ့တဲ့ရုပ်တောင်မပြရဲတဲ့ဆန္ဒပြပွဲကြီးကိုကျွန်တော်ထပ်ပြီးတော့တွေ့လိုက်ရတာပါအရင်တော့သူတို့ဘက်ကပြောခဲ့တဲ့တရေတဲ့ကောင်ထွက်ခဲ့ဟုတ်ပြီငါတို့ထွက်လာတဲ့အချိန်မှာအရှိကလူတွေကလည်းခွေးပြေးဝက်ပြေးထွက်ပြေးအနောက်မှလော်ဘီလုတ်နေတဲ့စခွေးမတစ်တိုက်ကလည်းမတ်တေတက်ပြီးတော့လုံကြုံရေးအပြေးဝယူပြီးတော့ဆန္ဒပြရတဲ့အခြေအနေဒါလားဗျဆန္ဒပြတာကျွန်တော်တို့ကိုယ်နိုင်ဆန္ဒပြဘူးတဲ့အတွေ့အကြုံမရှိဘူးဆိုရင်တော့ကျွန်တော်တို့ပြောစရာမရှိပါဘူးဒါကြောင့်မှအခုချိန်မှာဘယ်သူကအလင်းထဲမှာရှိနေတာလဲဘယ်သူကဓမ္မဘက်မှာရှိနေတာလဲဆိုတာကိုကျွန်တော်တို့သိကြစွာမြင်တွေ့နေရပြီဒါကြောင့်လည်းပဲအဆုံးသက်တိုက်ပွဲကကျွန်တော်တို့လက်ထဲမှာရှိပါတယ်လို့ကျွန်တော်တို့တင်ပြခဲ့ခြင်းဖြစ်ပါတယ်ဗျဟုတ်ပြီအဲ့ဒီအမြောက်တက်ចောင်းကိုကျွန်တော်နည်းနည်းလေးပြောခြင်းတယ်ချန်ပီယံမြောက်ပိုင်းနောင်ချုံမြို့နဲ့ -7 ပဲကွာဝေးတော့တဲ့အမြောက်တက်စကန်ကိုတော်လိုင်းရဲ့တပ်ဖွဲ့ဝင်တွေတိုက်ခိုက်တိမ်ပိုင်လိုက်တဲ့အခြေအနေမှာအာမတ390တိုက်ရင်ခုသာကြန့်ရှိပါတယ်တော့လက်ရှိအဲ့ဒီတိုက်ရင်ကိုလည်းကျွန်တော်တို့တော်လန်သောတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့စစ်စင်ရေးဆင်နွှဲနေပါတယ်သူတို့ဟာပြေဦးလွင်ကနေပြီးတော့ပဲအမြောက်နဲ့အတန်ပေးပြီးတော့6လမ်းနေရတဲ့အချိန်လေးပြောချင်တာကတော့ဗျာကြောက်ကန်ကန်ပြီးတော့အမြောက်တွင်နဲ့ရန်တန်းနေတာဆိုတော့ဒီအချိန်တွေကိုကျွန်တော်တို့3နှစ်ကျော်4နှစ်လောက်ကိုကြော်ဖြတ်လာခဲ့တဲ့သူတွေဒီရဲပေါ်တွေကဒရော့ကိုလုံးဝကိုဂရုမစိုက်ဖင်နဲ့ကျွန်တော်တို့တိုက်မယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီနေရာကိုအပီးတက်တိုက်ခိုက်သိမ်းပိုက်ဖို့အတွက်ပြင်ဆင်ပြီးသားကျွန်တော်တို့တကယ်တိုက်ပြီဆိုရင်လည်းအဲ့ဒီမျိုးစိုးအောင်သွားတယ်လို့လည်းကျွန်တော်အရှိမချိန်ဖန်များစွာပြောခဲ့ပြီးသားဟုတ်ကဲ့ပါကျွန်တော်ပြီးပါလိမ့်ကျွန်တော်တို့အဓိကအမြောက်တက်ရင်ရဲ့ကိုကဲရေးဌာနချုပ်မာဆာခကိုတုံညာနှစ်နဲ့အဲ့ဒီလက်အောက်ခံအမြောက်တက်စကန်တွေအကုန်လုံးကိုတိုက်ခိုက်သိမ်းပိုက်ပြီးသွားပြီကိုကဲရေးချုပ်အမြောက်တက်ဌာနချုပ်ကိုသိမ်းပြီးသွားတာနော်ကျွန်တော်ရဲ့ညီကိုတို့ဆိုတော့အဲ့ဒီမှာရရှိတဲ့လက်လက်တွေနဲ့ရှင်းစွဲလက်လက်တွေနဲ့ပေါင်းပြီးတော့တော်လိုက်လို့ရတော့စခွေးဘောမှာတိုက်အော်လန်ပြဲပြီးတော့ပြေးရမယ်အချိန်နေနောက်ဆုံးတော့နေပြီးတော့မှပဲသွားစုရမယ်အချိန်တွေကိုကျွန်တော်တို့ဒီနေ့ညွတ်နေရပြီဟုတ်ကဲ့ပါကျွန်တော်ရမိပါတယ်ဒါနဲ့တန်တွဲမြို့ရဲ့ရေပြင်ကျကြီးမှဘာကြောင့်မြန်ရေတဲ့စစ်သမောကြီးကရေဆင်းတောက်နေရတာလဲအော်ဘူကောင်းတယ်နော်ကျွန်တော်ရင်မိပါတယ်အော်ဘူကောင်းတယ်ရေပေါ်မှာရှိတဲ့ရေရက်စစ်သင်္ဘောကြီးကရေအောက်ထဲထိဆင်းပြီးတော့ရေဆင်းတောက်ရတဲ့အခြေအနေကိုကျွန်တော်ရဲ့ Telegram မှာပဲဝင်ရောက်ကြည့်ရှုလိုက်ပါကျွန်တော်ရင်မိပါတယ်ကျွန်တော်တို့တော်လန်သောကလာကြီးရဲ့ဒါဘောနော်ဒါသမိုင်းတင်စာမျက်နှာတွေကိုကျွန်တော်တို့တစ်ခုပြီးတစ်ခုမော်ဝန်းတင်ရေးထိုးနိုင်သလိုကျွန်တော်တို့ပြည်သူတွေနဲ့ကျွန်တော်တို့ကိုဝင်ရံတွေတဲ့ညီကိုတွေအားလုံးတစ်ခဲနဲ့ကိုယူစရာကောင်းတဲ့အခြေအနေကိုအာရကတက်တော့အေကလည်းပဲဒီကနေ့ထပ်ပြီးတော့လုတ်ပြနိုင်ခဲ့ပါပြီဒီအခြေအနေတွေမှာကျွန်တော်တို့ပြည်သူ့ကော်ရေးတပ်ဖွဲ့ဝင်တွေတိုင်းရင်းသားညီကိုတွေမာမိတ်ဆက်ဆံရေးတွေနဲ့ပူပေါင်းဆက်ဆံရေးလုပ်မဲ့အကြောင်းကိုကျွန်တော်ရဲ့ဗီဒီယိုနောက်ဆုံးမှာ
PRF မကွေးရပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေရဲ့လှုပ်ဆောင်ချက်စေးစွမ်းဆောင်တော့ပြပေးသွားမှာဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ကျွန်တော်ပြောခဲ့တာကျွန်တော်ပြောပါတယ်ဟုတ်ကဲ့ပါတန်တွဲမျိုးနောက်ဆုံးကြံခဲ့တဲ့ရွှေမောင်ရွှေလေးခွေးတဲ့ရေတဲ့စကန်ကို A ကတိုက်ခိုက်သိမ့်ပိုက်ပြလိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ရခိုင်ပြည်တန်တွဲမျိုးတစ်ခုလုံးကိုတိုက်ခိုက်သိမ့်ပိုက်ပြီးတော့စိုးအောင်လို့နေရာစုံမှာအော်ဟစ်ကျောဝါနိုင်ခဲ့တဲ့ရခိုင်သားတွေအားလုံးအတွက်ကိုယ်ယူပါတယ်ရခိုင်မှာရှိတဲ့ကျွန်တော်ရဲ့ညီကိုမောင်နှမတွေအားလုံးကိုကျွန်တော်လေးစားစွာတာလီစွာပါလို့ကျွန်တော်နှုတ်ခွန်းဆက်သလိုက်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရင်မိပါတယ်နောက်ထပ်ဒင်းတစ်ပုတ်ကိုကြည့်ရမှာပါအဲ့ဒါကတော့ PRF မကွေးရဲ့စေးစွမ်းဆောင်ရှင်ပြောချင်တာကစေးစွမ်းဆောင်ရှင်ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နှစ်ပေါင်းများစွာကျွန်တော်တို့ရဲ့တပ်ဖွဲ့ဝင်တွေကိုသွေးခွဲခဲ့တဲ့မာလာတိုက်ဟာအခုချိန်မှာအလုံးမဖြစ်တော့ဘူးကျွန်တော်ရင်မိပါတယ်ဘာကြောင့်လဲလက်ရှိအရကတတော် AA တိုက်ပွဲတွေပေါ်ဖောက်ဆောင်နေတဲ့နေရာမှာအခြားသောနေမျိုးတွေမှာရှိတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့အဲဒီစစ်စင်ရေးမှာပါဝင်နေတာပါအဲ့ဒါကိုတက်တေပြလိုက်တာကရခိုင်ပြည်အမ်းမြို့မှာတိုက်ပွဲတွေပြင်းထန်နေတဲ့အချိန်မှာအမ်းမြို့ကိုစစ်ကူပို့လိုက်တဲ့စစ်ကွေးစစ်ကြောင်းအယောက်60ကိုမကွေးတပ်ဖွဲ့ဝင်တွေကဂျားဖြတ်တိုက်ခိုက်နိုင်ခဲ့တယ်ကျွန်တော်ယူပါတယ်အဲဒီမှာကျွန်တော်တို့ဘူဂျီမောကျော်သူအပါဝင်စစ်ခွေး15ဦးငရဲပြည်ကိုဆင်းသွားပါတယ်ဆိုတော့အခြားသောဖွာလန်စုတ်ပြက်ကျိုးပဲ့သွားတဲ့သူတွေကတော့ရေတွက်လို့မကုန်ပေါ့ဗျာဆိုတော့ဒီအချိန်တွင်မှာကျွန်တော်တို့ထူးခြားစွာမြင်တွေ့မှာကအရကတက်တော့ A နဲ့အတူကျွန်တော်တို့မကွေး PRF ကျွန်တော်တို့ရဲ့ရဲဘညီကိုတွေအတူတူလှုပ်လှုပ်နေတယ်ဆိုတာကိုညင်းလို့မရဘူးကျွန်တော်ယူပါတယ်ဒါကြောင့်ကျွန်တော်တို့တောင်ပေါ်မြေပြန့်ပူပေါင်းစစ်စင်ရေးလို့လဲပြောထားတာပါဟုတ်ပြီအဲ့ဒီမှာထူးခြားချက်ကမင်းဘူးအန်လန်ဟာကျွန်တော်တို့အနောက်မြောက်တိုင်းစစ်ဌာနချုပ်နာပခရဲ့ဒီပေါက်လို့လဲပြောရင်မှန်ပါတယ်ဆိုတော့ဒါကြောင့်ကျွန်တော်အရှိမပြောတာကျွန်တော်မြင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့ဒုတိယမြောက်ကြဆုံတော့မယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်အန်လို့ကျွန်တော်ပြောခဲ့တာဆိုတော့နောက်ပိုင်းတိုင်းစစ်တပ်နာချုပ်အမ်းမျိုးကိုလည်းအာရကတက်တော် A ကဝင်းရင်ပိတ်ဆို့ထားပါတယ်ဆိုတော့အဲ့ဒီထဲမှာရှိတဲ့အကြမ်းဖက်စစ်ခွေးတွေအကုန်လုံးကိုလည်းလက်နက်ချဖို့အတွက်ပြောဆိုခဲ့ပြီးသားဒါအပြင်စစ်ကူပို့လာတဲ့စစ်ကူလမ်းကြောင်းတွေအကုန်လုံးကိုလည်းပဲကျွန်တော်တို့ဂျားဖြတ်တိုက်ခိုက်နိုင်ခဲ့တဲ့အခြေအနေတွေကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဒီလေးတင်ပြနေတာဒါဟာပူပေါင်းစစ်စင်ရေးပြဒီလိုအခြေအနေတွေကိုကျွန်တော်တို့လူငယ်တွေကပုံပေါ်နိုင်တဲ့လှုပ်ဆောင်နိုင်တဲ့ဒီလိုလှုပ်ဆောင်နိုင်ဖို့ကိုလည်းတက္ကပါလုံးမှရှိတဲ့ကျွန်တော်တို့ရဲ့ညီကိုမိသားစုရဲ့ဝင်းရံမှုကြောင့်မှကျွန်တော်ရင်ပြီးပါပြီအဲ့အတွက်လည်းကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်ညီကိုတူးချင်းစီတိုင်းကိုလေစာတံမိုးထားကျေးဇူးတင်ရှိပါကျွန်တော်မိပါတယ်ဟုတ်ကဲ့ပါဒီနေ့ရဲ့ညီကုန်းချုပ်စကားပြောရမယ်ဆိုရင်ကျွန်တော်တို့အခုစစ်စင်ရေးဟာကျွန်တော်တို့ပြည်သူတွေလိုလားနေတဲ့ Federal Democracy အတွက်ကျွန်တော်တို့လူငယ်တွေပေးဆက်တိုက်ပွဲဝင်နေတယ်ဆိုတာကျွန်တော်လေးလေးနက်နက်ပြောချင်ပါတယ်ဆိုတော့ဒီလိုတိုက်ပွဲမှာကျွန်တော်တို့ပေးဆက်မှုတွေအမြောက်အများကိုကျွန်တော်တို့ရရောစွာပေးဆက်ပြီးတော့တိုက်ပွဲဝင်နေစေပါအခက်အခဲများစွာနဲ့ကျွန်တော်တို့နှစ်ပေါင်းများစွာကျွန်တော်တို့လူမျိုးကြီးဝါဒတွေဗမာလူမျိုးကြီးဝါဒဆိုတဲ့ခေါင်းစဉ်တက်ခဲမှုတွေပြီးတော့လူကြီးလူငယ်ပြီးတော့ဘာသာရေးစတဲ့ညီမျိုးစုံနဲ့သွေးခွဲမှုတွေကြားရဲမှာကျွန်တော်တို့လူငယ်တွေရက်တည်ခဲ့ရအခက်အခဲများကြီးရှိပါတယ်လက်ရှိချိန်ဒီလေအချို့နေရာတွေမှာခက်ခဲမှုတွေရှိနေသေးပါ။တို့ရမယ်လေဒီခက်ခဲမှုတွေအကုန်လုံးကိုနားလည်မှုကြီးစွာနဲ့ချက်ချင်းများစွာနဲ့ပြီးတော့နှိမ့်ချမှုအမြောက်အများနဲ့ကျွန်တော်တို့လူငယ်တွေပေးဆက်ရင်းနဲ့ဒီကနေ့မှာတော့ကျွန်တော်တို့ပြည်သူတွေအားလုံးလူချင်းနေတဲ့အရာကိုကျွန်တော်တို့ပြည်သူလက်ထဲကိုပြန်ပေးနိုင်ခဲ့တဲ့အခြေအနေဆိုတော့ယုံကြည်လိုက်ပါဒီနိုင်ငံရဲ့ Federal နဲ့ Democracy ရှောက်တဲ့လမ်းမှာကျွန်တော်တို့ညီကိုတွေအကုန်လုံးပေးဆက်ပြီးတော့ကျွန်တော်တို့ကြောနဲ့ခင်းထားတဲ့လမ်းမှာရဲရဲကြီးတာရှောက်လိုက်ပါကျွန်တော်ရဲ့မိပါလို့ပြီးရင်ဒီနိုင်ငံရဲ့အလုံးစုံပြုပြင်ပြောင်းလဲမှုတွေနဲ့ဖက်ဆစ်စ်နဲ့အမြင့်ပြတ်ချိန်မုံရေးပြီးတော့အာနာရှင်တိုက်ကြီးဆိုးတဲ့ကာလတွေအဆုံးတက်ကိုမကြခင်တွေ့မြင်ရမှာဖြစ်တဲ့အတွက်နောက်ထပ်တစ်လောင်းပြီးပြောချင်တာကကျွန်တော်တို့ရဲ့လူငယ်တွေနဲ့ကျွန်တော်တို့ရဲ့ပြည်သူတွေအားလုံးရဲ့တရားသောစစ်အောင်ပွဲပြီးတော့ဓမ္မနဲ့အာဓမ္မတွေရှင်ပြိုင်နေတဲ့ကျွန်တော်တို့ရဲ့တိုက်ပွဲမှာဘယ်နိုင်ငံမှဝင်ရောက်ဆုတ်ဖက်ခွင့်ပေးမှာမဟုတ်ဘူးကျွန်တော်မြင်ပါတယ်
ကျွန်တော်တို့ဘသူကိုမှလည်းစိုးရင်ကြောက်လန့်နေမှာမဟုတ်ဘူးကျွန်တော်တို့ရဲ့စီလုံးနဲ့အားတွေပြီးတော့ကျွန်တော်တို့ရဲ့ယုံကြည်ချက်တွေနဲ့ကျွန်တော်တို့အမြင့်ဆုံးသောဆွမ်းဆောင်ရည်ကိုဒီချိန်မှာအကောင်းဆုံးပေးဆက်တိုက်ပွဲဝင်နေတာဖြစ်တဲ့အကြောင်းကိုလေးစားစွာတင်ပြရင်းနဲ့ဒီနေ့ရဲ့ဗီဒီယိုကိုဆုံးသက်ခြင်းပါတယ်